ပုံမဆိုးရွားလာတဲ့ဒီမိုကရေစီဆန္ဒပြမှုတွေအတွက်အကြက်တဲတွေ့နေတဲ့ဟောင်ကောင်အုပ်ချုပ်ရေးမှူးကာရီလန်ဟာယာရုကနေနှုတ်ထွက်တင်တယ်လို့မလေးရှားဝန်ကြီးချုပ်မဟာသီယာမိုဟာမတ်ကအောက်တိုဘာ၄ရက်ကပြောကြားခဲ့ပါတယ်။ဒါအပြင်ဆန္ဒပြမှုတွေအဆုံးသတ်ဖို့အတွက်တရုတ်ကပြင်းထန်တဲ့အရေးယူဆောင်ရွက်မှုတွေလှုပ်ဆောင်လိမ့်မယ်လို့မဟာသီယာကသတိပေးခဲ့ပါတယ်။ဒစိတပိုင်းကိုပိုင်းအုပ်ချုပ်ခွင့်ရဟောင်ကောင်ကိုဘေကျင်းကအာဏာရှင်ဆက်ဆံအုပ်ချုပ်နေရလို့ရှုမြင်တဲ့ဟောင်ကောင်သံမောင်းများစွာဟာအစိုးရကိုဆန္ဒပြနေပြီးဟောင်ကောင်ဟာမကြုံစဘူးဆန္ဒပြမှုတွေနဲ့ရင်ဆိုင်နေရတာဟာလေးလနီးပါးရှိပြီဖြစ်ပါတယ်။ကမ္ဘာအသက်ကြီးဆုံးခေါင်းဆောင်ဖြစ်တဲ့မလေးရှားဝန်ကြီးချုပ်မဟာသီယာမိုဟာမတ်ကဟောင်ကောင်ခေါင်းဆောင်ကာရီလန်ဟာစုပ်စုစာယူဖြစ်နေကြောင်းသူကအကြီးအကဲတွေကိုနာခံရတယ်တစ်ချိန်တည်းမှာပဲသူဟာအသည့်တရားရှိမှုကိုတောင်းဆိုနေရတယ်သူ့ရဲ့အသည့်စိတ်ကရာဇဝတ်သားလွှဲပြောင်းရေးဥပဒေကိုဟောင်ကောင်တွေပယ်ချတာမှန်တယ်လို့ပြောနေတယ်လို့မဟာသီယာကပြောကြားခဲ့ပါတယ်ဒါပေမဲ့တစ်ဖက်မှာအဲ့ဒီဥပဒေကိုပယ်ချတာရဲ့အကျိုးဆက်တွေကိုကာရီလန်ကသိနေကြောင်းမဟာသီယာကဆက်လက်ပြောကြားခဲ့ပါတယ်အခုကဟောင်ကောင်အစိုးရကဖျက်သိမ်းခဲ့ပြီဖြစ်တဲ့ရာဇဝတ်သားလွှဲပြောင်းရေးဥပဒေကိုအတိုက်ခံပြုရာကနေအစပြုခဲ့တဲ့ဆန္ဒပြမှုတွေဟာဒီမိုကရေစီတောင်းဆိုမှုအထိကျေပြန့်လာခဲ့ပါတယ်။လန်လူမျိုးအုပ်ချုပ်ရေးမှုတရားအတွက်နှုတ်ထွက်တာကအကောင်းဆုံးလို့ကျွန်တော်ထင်ပါတယ်လို့မဟာသီယာကပြောကြားခဲ့ပါတယ်။ဆန္ဒပြမှုတွေအဆုံးသတ်ဖို့ဂျိုးဘန်နဲ့အနေနဲ့နှာခေါင်းစည်းတွေဝစ်စင်ဆန္ဒပြမှုကိုပိတ်ပင်ကြောင်းကိုလိုနီခေတ်အရေးပေါ်အခြေအနေပြဋ္ဌာန်းမှုကိုရည်ညွှန်းပြီးဟောင်ကောင်ခေါင်းဆောင်ကအောက်တိုဘာ၄ရက်ကကြေညာခဲ့ပါတယ်။အရေးပေါ်အခြေအနေဥပဒေအရမျက်နှာဖုံးစွတ်တွေဝစ်စင်ဆန္ဒပြမှုကိုပိတ်ပင်ဖို့အမိန့်ထုတ်ပြန်ကြောင်းလန်ကပြောကြားခဲ့တာဖြစ်ပါတယ်။ဒါဟာ52နှစ်အတွင်းကိုလိုနီခေတ်ပြဋ္ဌာန်းမှုကိုပထမဆုံးအကြိမ်ရည်ညွှန်းခဲ့တာဖြစ်ပါတယ်။အုပ်ချုပ်ရေးမှူးအာဏာကိုအသုံးပြုတာဟာအစိုးရကအရေးပေါ်အခြေအနေတည်ယဝင်ထုတ်ပြန်ခြင်းလို့မဆိုလိုကြောင်းလန်ကအလေးနက်ပြောကြားခဲ့ပါတယ်။